ဒီနေ့မှာတော့ကျင်စာအုပ်စနီးပေါင်းနဲ့မှာမထင်မှတ်ပဲရောက်ရှိလာခဲ့တဲ့နေရန်ကနိုင်ကြီးကနေတဆင်နိုင်လက်တန်ဝိုင်းပုံစံအချိန်ကိုရောက်တိုင်းထိတ်လန့်ခြောက်ခြားစရာတွေနဲ့ကြုံတွေ့ခံစားရတယ်။အကြောင်းအရာတွေကိုစိတ်ဝင်စားဖွယ်ရိုက်ကူးတင်ဆက်ထားတယ်။အသစ်ဆက်ဆက် horror စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇလန်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ကားတစီးနဲ့ဆိုင်ကယ်တစီးတို့ကလမ်းစုံတစ်နေရာမှာတိုင်ပြီးကားပေါ်ကမိန်းကလေးကပြုတ်ကျသွားတာဖုန်းထဲကကလေးလေးကမိအင်ရဲ့အလားကိုမျှော်လင့်နေတဲ့စကားသံတွေနဲ့အတူဇလန်းလေးကစတင်ခဲ့ပါတယ်။ရန်နေငယ်အချာမှာတော့နေရန်ကနိုင်တွေကိုတယ်ဆောင်နေတဲ့ပစ္စည်းပို့ဆောင်ရေးဝန်ထမ်းလေးတူကရုတ်တရက်ထားမိလာခဲ့တဲ့နေရန်ကနိုင်လေးကိုတွေ့သွားခဲ့ကထူးဆန်းနေခဲ့ပြီးမိနေတဲ့အတန်ကိုရက်တန့်အောင်ပြုတ်လောက်ကထွက်သွားခဲ့ပါတယ်။ဝန်ထမ်းကောင်လေးထွက်သွားချိန်မှာနိုင်ရဲ့လက်တန်ကလဲပတ်သွားကဝိုင်းပုံစံအချိန်ကိုရောက်တော့မှမိလေးတဝင်းကလင်းလာပြီးအရေးတစ်ခုကဖြတ်ကနေဖြတ်သွားချိန်နိုင်မှာရက်စွဲလေးတစ်ခုကပေါ်လာခဲ့ပါတယ်။တရမှာတော့အလွန်တရာလှပတဲ့ကန်းကြီးရှုကင်းရဲ့အစွန်တစ်ဖက်ကခြံဝင်းကျဲကြီးရဲ့အိမ်တိမ်ကိုကျင်းစာဦးဇနီးမောင်နဲ့ဖြစ်တဲ့ယူဘန်နဲ့ဒီရှာကရောက်ရှိလာခဲ့ပေမဲ့အိမ်ကြီးမှာတော့အိမ်ဆောင်နဲ့အိမ်စိမိန်းမကြီးနှစ်ဦးသာရှိနေခဲ့ပါတယ်။ရှေးဆန်တဲ့အိမ်ကြီးဖြစ်ပြီးဒီရှာရဲ့အဖိုးဘွားတို့ရဲ့အိမ်ကြီးလည်းဖြစ်ပါတယ်။အဖိုးဘွားကဆုံးပါသွားပြီဖြစ်တာကြောင့်ယူဘန်တို့ကရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်။သူတို့နှစ်ယောက်လည်းအိမ်ကြီးကိုလိုက်ကြည့်နေခြင်းအင်ဂျီရဲ့မီတာပုံးကဖျူးစ်ကတိတ်မကောင်းတာကြောင့်မိကမကြခဏမှိတ်တုံမှိတ်တုံဖြစ်လေရှိပါတယ်။ဆိုဖာစတီတစ်စုံကိုမင်္ဂလာလက်ဖွဲ့အနေနဲ့ဝယ်ပြီးပို့ပေးဖို့အတွက်ယူဗန်ရဲ့တငယ်ချင်းဖြစ်သူအာဘီကယူဗန်ကိုဖုံးဆက်ကလိမ့်စာကိုလှမ်းပေးလိုက်ပါတယ်။ကုမ္ပဏီတစ်ခုမှရာဒူးကြီးကြီးနဲ့အလုပ်လုပ်နေတဲ့ယူဗန်ကကျန်းမာရေးမကောင်းတဲ့ဇနီးတွေရဲ့အနားမှာနေပြီးပြုစုပေးနေခဲ့သူပဲဖြစ်ပါတယ်။အက်ဆီဒင့်တစ်ခုကြောင့်ကနေစပြီးတခြားတယောက်စကားပြောနိုင်မဲဖြစ်သွားခဲ့ရတာပါ။နောက်တစ်နေ့မှာတော့ယူဗန်တို့ရဲ့အင်ဂျီစီကိုအာဘီပို့လိုက်တဲ့ပစ္စည်းတွေကရောက်ရှိလို့လာခဲ့ပါတယ်။အဲ့ဒီချိန်တရှာကတော့စီမီပူဇော်ပြီးဖျားကြော်နေကြ။ဝန်ထမ်းတွေကပစ္စည်းတွေကိုအိမ်ထဲကိုပို့ရင်းနေရန်ကနိုင်ကြီးကိုတယ်ဆောင်လာတဲ့အခါမှာတော့ပူဇော်ထားတဲ့စီမီကငြိမ်းသွားခဲ့တာကြောင့်တရှာလည်းအံ့ဩသွားခဲ့ပါတယ်။ဒီချိန်ထဲမှာပဲပြတင်းပေါက်ကလေတွေကတိုက်လာခဲ့တာကြောင့်တရှာလည်းပြတင်းပေါက်ကိုသွားပိတ်လိုက်ပါတယ်။တကယ်တော့အလုတ်ကိုစီနဲ့ဖြစ်နေခဲ့ကြတာမို့သူတို့နှစ်ယောက်စလုံးကနိုင်ကြီးအိမ်ထဲကိုရောက်လာခဲ့တာကိုမသိရှိခဲ့ကြပါဘူး။ညာဘက်အကောင်လုံးအိတ်ချိန်ကိုရောက်တော့မိတွေကမှိတ်တုံမှိတ်တုံဖြစ်လာခဲ့ပြီးဇပွဲတင်နိုင်လေးကနိုင်လက်တန်ကဝိုင်းပုံစံအချိန်ကိုရောက်တာနဲ့တိမ်လုံးကမိတွေကပြတ်သွားခဲ့ပါတယ်။မနက်ခင်းအရောက်မှာတော့အာဘီကိုထမင်းဖိတ်ကျွေးသူတို့အလုံးစကားစမီပြောဆိုနေခဲ့ကြပါပဲ။ဒီရှာကတော့စကားလုံးဝမပြောနိုင်ခဲ့ပါဘူး။ဒီလိုနဲ့ပဲအာဘီလည်းသူတို့ကိုနှုတ်ဆက်ပြီးပြန်ထွက်သွားခဲ့ပါတယ်။ဒီရှာတရားရုပ်လေးတွေကိုစီချော်ပြီးနိုင်အနီးနားကိုရောက်ချင်းရုပ်ကလေးတစ်ခုကကြာကွဲသွားခဲ့တာမို့ကောက်လိုက်တဲ့အခါပါကင်ထုတ်ထားတဲ့နေရန်ကနိုင်ကြီးတလုံးကိုတွစ်ရှိသွားခဲ့ပါတယ်။သူလည်းနိုင်ကြီးကိုတေးချာကြည့်နေချိန်မီးလေးတစ်ဝင်းကလင်းလာခဲ့တာမို့မီးလင်းပေါက်ကိုတေးချာကြည့်လိုက်ချိန်မိန်းကလေးတယောက်ရဲ့ပုံရိပ်ကိုတွေ့လိုက်ရတာကြောင့်လန့်ပြီးလဲကျသွားခဲ့ပါတယ်။သူလည်းတော်တော်လေးကိုထိတ်လန့်နေခဲ့ချိန်ဟင်းအိုးစူတန်ကြောင့်မီးဘိုချောင်းတွေကိုဝင်သွားပြီးပိတ်လိုက်ပေးမယ်လေ။ပြတင်းပေါက်ကအရေးတစ်ခုကြောင့်ဒီရှာလဲကြောက်လန့်တုံလောက်ကမိလဲကျသွားခဲ့ပါတယ်။ယူဗန်လည်းဆရာဝန်ကိုခေါ်ပြီးကုသခဲ့တာကြောင့်ယင်ကအခုလိုဖြစ်ဘူးလားလို့ဆရာဝန်ကမေးတဲ့အခါမဖြစ်ဘူးပါဘူးဆရာကားအက်ဆီဒင့်တစ်ခုမှတော့ခေါင်းကိုထိခိုက်ဘူးလို့စကားမပြောနိုင်တော့ဘူးလို့ဆရာဝန်ကိုရှင်းပြလိုက်ပါတယ်။နောက်တစ်ခါအခုလိုဖြစ်ရင် तू လှုပ်ရှားနိုင်မှာမဟုတ်တော့ဘူးအကြံပေးချင်တာကသူ့ကိုစိတ်ယောဂါကူဆရာဝန်နဲ့ပြစီချင်ပါတယ်လို့ဆရာဝန်ကပြောလိုက်ပြီးစိတ်ယောဂါကူဆရာဝန်တယောက်ရဲ့လိပ်စာကက်ကိုပေးလိုက်ပါတယ်။ညာဘက်ရောက်ချိန်မှာတော့ဒီရှာတယောက်အိတ်နေရင်လက်တန်းရှိရှိသပင်ဖားလျားချပြီးကျောက်ဆရာမိန်းကလေးတယောက်ကဒီရှာကိုလာခေါ်ခဲ့တာကြောင့်ဒီရှာလည်းမိန်းကလေးခေါ်ဆောင်ရနောက်ကိုအသာကြီးလိုက်သွားတယ်။နေရန်ကနိုင်ကြီးနဲ့အတူမိန်းကလေးရဲ့ခြောက်လန့်မှုတွေကြောင့်ဒီရှာလည်းခြောက်လန့်တကြားနဲ့လန့်နိုးသွားခဲ့ပါတယ်။တကယ်တော့ဒီရှာတရားအိမ်မဆိုးမက်နေတယ်လို့ထင်နေရပါပဲ။ပြတင်းပေါက်မှာတော့ကျောက်ဆရာမိန်းကလေးရဲ့အရှိကကြံနေခဲ့တာကိုဒီရှာကတော့မသိလိုက်ပါဘူး။မနက်ခင်းအရောက်မှာတော့ယူဗန်ကဒီရှာအတွက်ကော်ဖီဖြော်ပေးလောက်ကိစ္စကအရေးကြီးတာမို့အလုတ်သွားဖို့ပြင်ဆင်ကဒီရှာကိုနှုတ်ဆက်ပြီးယူဗန်တယောက်ထွက်သွားခဲ့ပါတယ်။ယူဗန်လည်းအလုတ်ကိုရောက်ရှိခဲ့ပေမဲ့ဒီရှာကိုစိတ်မချတာကြောင့်စိတ်နဲ့ကိုယ်နဲ့မကက်ပဲဖြစ်နေကြတာမို့ဇီယိုရဲ့စူပူမှုကိုလည်းခံလိုက်ရပါတယ်။
ယူဝမ်လည်းအာဘီနဲ့အတူကော်ဖီတောက်ရင်ဒီရှာရဲ့အကြောင်းကိုပြောပြလိုက်တော့အာဘီလည်းစိတ်ပူသွားကစေယောဂါကူဆရာဝန်နဲ့ပြသဖို့ယူဝမ်ကိုတိုက်တွန်းလိုက်ပါတယ်တစ်ဖက်မှာလည်းအိမ်ကရေဒီယိုကသချင်းလေးကိုနားထောင်ပြီးချက်ထိုးတဲ့ဂိမ်းလေးကိုဒီရှာတယောက်စိတ်ဝင်စားနဲ့စော့နေခဲ့ပါတယ်အဲ့ဒီချိန်ရေဒီယိုလိုင်းကရုတ်တရက်ပြတ်တောက်ပြတ်တောက်ဖြစ်ကသချင်းကပြောင်းသွားခဲ့တော့ဒီရှာလည်းထူးဆန်းပြီးရေဒီယိုကိုကြည့်နေတယ်ယူဝမ်စီကမက်ဆေ့လေးတစ်စောင်းကရောက်ရှိလာခဲ့ပါတယ်ဒီရှာလည်းစာပြန်ပြီးသူတို့နှစ်ယောက်အပြန်အလှန်စကားတွေပြောနေချိန်နိုင်လက်တန်ကဝိုင်းပုံစံအချိန်ကိုရောက်ရှိသွားခဲ့တဲ့အခါမိတွေကမှိတ်တုံမှိတ်တုံနဲ့ရေဒီယိုရဲ့အသံလိုင်းကလည်းပြတ်တောက်ပြတ်တောက်ဖြစ်ကဒီရှာရဲ့လက်တော့ကရုတ်တရက်စာရိုက်လို့မရတော့ပဲဝိုင်းတစ်မျိုးပဲတောက်လျှောက်ပေါ်ပြီး UNC ကိုစာဖို့တလို့ဖြစ်နေကြတာမို့ဒီရှာလည်းအံ့ဩနေခဲ့ပြီးနိုင်ကိုလှည့်ချီကထူးဆန်းနေကြတာမို့ဒီရှာလည်းတိချာကိုချိန်နေခဲ့ပါတယ်နေရန်ကနိုင်မှာမီးလေးတစ်ပွင့်ကလင်းလာခဲ့တာမို့ဒီရှာလည်းကြည့်ဖို့လို့လူခေါ်ဘဲကမြည်လာခဲ့တာကြောင့်တွားကြည့်လိုက်ချင်းဦးလေးပဲဖြစ်နေခဲ့ပါတယ်ပြီးတော့ဦးလေးဖြတ်သူနဲ့ဒီရှာရဲ့မိဘပုံတွေကိုချိတ်ဆွဲနေခဲ့ပါတယ်။မကြခင်မှာပဲယူဗန်လည်းအလုတ်ကပြန်ရောက်လာပြီးနေရန်ကန်နိုင်ကြီးကိုတွေ့ရှိသွားခဲ့ပြီးထူးဆန်းနေခဲ့ပါတယ်။သူတို့သုံးယောက်လည်းညစာစားနေရွာမှာချန်ခဲ့တဲ့မြေတွေကိုအမိပေါက်လုပ်ဖို့အတွက်ယူဗန်ကိုပြောနေခဲ့ပြီးလက်မှတ်ထိုးဖို့အတွက်ဒီရှာနဲ့တူလာခဲ့ဖို့ဦးလေးဖြတ်သူကပြောနေခဲ့ပါတယ်။ညအချိန်တချင်းတန်ကြောင့်ဦးလေးဖြတ်သူကနိုးလာခဲ့ပြီးအောက်ဆင်းကြီးလိုက်တော့နိုင်စီကလာတဲ့အတန်ဖြစ်နေခဲ့တာမို့အမတ်တမဲနဲ့အိညာရဲကိုဝင်ဖို့လှည့်ကြည့်လိုက်တော့စက်ပြဘူးကိုတိုက်မိသွားခဲ့ပါတယ်။သူလည်းအိညာရဲကိုဝင်သွားချင်းတိမ်လုံးရဲ့မီးတွေကမှိတ်တုံမှိတ်တုံဖြစ်ကမီးပြတ်သွားခဲ့တာကြောင့်သူလည်းလန့်ကထွက်ပြေးလာခင်ရုတ်တရက်လဲချသွားကအမောင်တွေကနေတယောက်ယောက်ကစွဲခေါ်သွားခြင်းကိုခံလိုက်ရပါတယ်။နောက်တနေ့မနက်မှာတော့လဲချနေတဲ့ဦးလေးကိုတွေ့ကနှုတ်လိုက်ပြီးစက်ပြဘူးကြောင့်ချော်လဲသွားတာကိုသိရှိသွားခဲ့ပါတယ်။ယူဝန်ကစက်ပြဘူးထင်နေပေမဲ့ဦးလေးဖြစ်သူကတော့အိမ်ကိုမသိငါဖြစ်နေခဲ့ပါတယ်။ယူဝန်လည်းဦးလေးအတွက်ကော်ဖီဖြော်ပေးရင်ဘာဖြစ်လို့အဲ့ဒီမှာလဲချနေတာလဲလို့မေးလိုက်ပါတယ်။ညကတရေချောက်တာခံရတာဖြစ်ကြောင်းသူကြုံတွေ့ခဲ့ရတဲ့ဖြစ်ပျက်ကိုဦးလေးဖြစ်သူကပြောပြနေခဲ့ပေးမယ်။မယုံကြည်တဲ့ယူဝန်ကဦးလေးချော်လဲတာကစပြားရေးကြောင်းချော်လဲတာဖြစ်ကြောင်းပြောဆိုလိုက်ပါတယ်။ငါကြုံခဲ့ရတာကိုတော့ပြောပြီးသွားပြီ။ယုံနာမယုံနာကမင်းရဲ့အပိုင်းမဲလို့ပြောဆိုကဦးလေးဖြစ်သူကထွက်သွားခဲ့ပါတယ်။လုပ်ကိုရောက်ချိန်မှာတော့အာဘီကမင်းတကူကူလောက်ရမယ်။မဟုတ်ရင်နောက်ကျကုန်နိုင်မယ်လို့ယူဝန်ကိုပြောဆိုပြီးဦးလေးရဲ့စကားကိုလည်းလစ်ယူရှုလို့မရဘူးတော့လို့သတိပေးလိုက်ပါတယ်။ဒီလိုယူကြောင်ကြောင်နိုင်တဲ့စကားတွေကိုမင်းလဲယုံတာပဲလားလို့ယူဝန်ကခနဲ့တလို့နဲ့မေးလိုက်တော့ဖျားသခင်ရှိတယ်ဆိုတာအမှန်တရားတစ်ခုဖြစ်တယ်လို့တရေရှိတယ်ဆိုတာကလည်းအမှန်တရားတစ်ခုပဲလို့အာဘီကပြောလိုက်ပြီ။မင်းစိတ်ရောဂါကူဆရာဝန်နဲ့တွေ့ပြီးပြီလားလို့မေးလိုက်တဲ့အချိန်ယူဝန်ကမတွေ့ရသေးဘူးလို့ပြောဆိုလိုက်ပါတယ်။သူတို့ပြောဆိုနေချိန်မှာပဲဒီရှာစီကမက်ဆေ့တွေကိုစစ်ကြည့်လိုက်ချိန်မှာတော့အကုန်လုံးကဝိုင်းတွေပဲဖြစ်နေခဲ့ပြီးလွန်ခဲ့တဲ့နှစ်ရက်လုံးကြုံလာရတာကပုံမှန်မဟုတ်သလိုဘလို့မျိုးပြောရမလဲဆိုတဲ့စာကိုတွေ့ပြီးယူဗန်တရာအိမ်ကိုချက်ချင်းပြန်သွားခဲ့တာကြောင့်အာဘီလည်းဘာမှနားမလည်နိုင်ပဲကြံခဲ့ရပါတော့တယ်ယူဗန်တရာအိမ်ကိုပြန်လာချိန်ဒီရှာစီကိုဖုန်းဆက်တိုက်ခေါ်နေခဲ့ပေမယ့်ဒီရှာကရေချိုးနေတာကြောင့်ဖုန်းလာမှန်းမသိရှိခဲ့ပါဘူးဒီရှာလည်းရေချိုးပြီးချိန်မှန်ကိုကြည့်လိုက်တော့မှန်ပေါ်ကရေဆက်တွေကဝိုင်းပုံစံဖြစ်နေခဲ့တာမို့ဒီရှာလည်းလန့်သွားပြီးရေကိုတုတ်လိုက်ပါတယ်ဒီရှာတရားမှန်ပြတင်းပေါက်ကနေအရေးတစ်ခုကိုတွှေ့ရှိလိုက်ရတာကြောင့်ထိတ်လန့်သွားကကြောက်လန့်ကြနဲ့အခန်းပြင်ကိုထွာလာတယ်။အိမ်ကိုပြန်ရောက်လာတယ်။ယူဗန်နဲ့တွေ့ပြီးဒီရှာတရားနာယီကိုကြည့်ကမိလဲသွားခဲ့ပါတယ်။အဲ့ဒီအချိန်နာယီကတော့ဝိုင်းပုံစံအချိန်ကိုရောက်ရှိလို့နေခဲ့ပါတယ်။နောက်ဒီနေ့မှာတော့ခြံထဲကိုရှောက်ကြည့်နေတယ်။စေယောဂါကူဆရာဝန်ကတနည်းအားကိုရောက်ရှိသွားပြီးတေချာကြည့်ဖို့လို့ခြံဆောင်လူကြီးကရောက်လာပြီးခမားကဘာတူလဲ။ဒီကိုဘလို့ရောက်လာတာလဲလို့မေးလိုက်ချိန်မှာတော့ဆရာဝန်ကရှင်းပြလိုက်တယ်ကဒီနေရာကမလာသင့်တဲ့နေရာဖြစ်တာကြောင့်နောက်မလာဘူးခြံဆောင်ဖြစ်သူကပြောဆိုလိုက်ပါတယ်ဆရာဝန်လည်းနေရာကနေလှည့်ထွက်လာခဲ့ပါတယ်အဲကန်းထဲမှာတော့ဆရာဝန်ကထိုင်လိုက်ချိန် UNC ကိုဦးလေးကဖုံးဆက်ပြီးလက်မှတ်ထိုးဖို့ရက်ကိုလှမ်းပြောလိုက်ကဒီရှာနဲ့အတူတူလာခဲ့ဖို့ပြောဆိုလိုက်ပေးမယ်ဒီရှာကနေမကောင်းတဲ့ကြောင့် UNC ကပြောဆိုလိုက်ပါတယ်မနေ့ကဘာကြောင့်မှန်းတော့မသိဘူးမေးလဲသွားတာပဲသိတယ်လို့ဒီရှာကိုကြည့်ပြီးပြောဆိုလိုက်ပါတယ်မင်းကငါပြောတာကိုမှလက်မခံတာလို့ပြောနေချင်းဆရာဝန်ကရှိနေခဲ့တာမို့နောက်မှဖုံးပြန်ဆက်မယ်လို့ပြောပြီးယူဗန်တရားဖုံးချလိုက်ပါတယ်တရှာကတော့စိတ်နဲ့ကိုမကပ်ပဲတနည်းအားကိုမျက်တောင်မကပ်ပဲငီးကြည့်လို့သာနေခဲ့ပါတယ်ဖုံးထဲကလူကဒီမှာတရေရှိတယ်လို့ပြောနေတာလားလို့ဆရာဝန်ကမေးလိုက်တော့ယူဗန်ကဒီလိုပါသူဒီကိုလာတော့ငါတခုခုကိုမြင်ပြီးသူကလန့်သွားခဲ့တာအဲဒါကြောင့်အခုလို့ပြောတာဖြစ်ကြောင်းယူဗန်ကရှင်းပြလိုက်ပါတယ်တရှာရဲ့ကူတာမှုမှတ်တမ်းတွေအင်းရဲ့ CCTV မှတ်တမ်းတွေအကုန်လုံးကိုလိုချင်တယ်လို့ဆရာဝန်ကပြောဆိုလိုက်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ပြင်ဆင်ထားပါမယ်လို့ယူဝန်ကပြန်ပြောလိုက်ပါတယ်။ညာဘက်ရောက်ယူဝန်တို့အိပ်ပျော်နေချိန်ဒီရှာကထလာပြီး
ယူဗန်ရဲ့လေဗင်ကိုထားမြင့်လိုက်တာကြောင့်ယူဗန်လဲလန့်လို့သွားခဲ့ပါတယ်။တကယ်တော့ယူဗန်ကအိမ်မက်ဆိုးကိုမြင်မှတ်နေခြင်းပဲဖြစ်ပါတယ်။ယူဗန်လဲဘေးမှာအိပ်ပျော်နေတဲ့ဒီရှာကိုကြည့်လိုက်ပြီးပြန်အိပ်သွားခဲ့ပါတယ်။ယူဗန်အိပ်သွားတဲ့အခါမှာတော့ဒီရှာတယောက်ခက်တီတီနဲ့မျက်လုံးပွင့်လာခဲ့ပါတယ်။အဲ့ဒီအချိန်ကတော့တိုင်ကန်နိုင်မှာထုံးစံအတိုင်းနိုင်လက်တံကဝိုင်းပုံစံဖြစ်နေခဲ့ပါတယ်။မနက်ခင်းမှာတော့ယူဗန်ကတိမ်လုံးကို CCTV တွေတက်ဆင်ထားလိုက်ပါတယ်။ယူဗန်တို့တငယ်ချင်းနှစ်ယောက်နဲ့အတူဆရာဝန်လဲ CCTV ကိုကြည့်နေချိန်အာဘီကရှူပေါက်လာကျင်တာကြောင့်ရှူပေါက်ဖို့ထွက်လာခဲ့ပါတယ်။အာဘီလဲရှူပေါက်ပြီးချိန်အိန္ဒာဘီကမှိတ်တုံမှိတ်တုံဖြစ်လာခဲ့ပြီးလက်ဆေးပေးစင်ကရေးလာသလိုမလာသလိုဖြစ်နေခဲ့တာကြောင့်အာဘီတယောက်ထိတ်လန့်နေခဲ့ချိန်ပြင်းပေါက်ကအရေးတစ်ခုကိုမြင်လိုက်တော့အခန်းရဲ့အပြင်ဘက်ကိုထွက်ပြေးခဲ့ရင်တိုင်ကန်နိုင်နာရောက်မှအာဘီတယောက်လဲကျသွားခဲ့ပါတယ်။နိုင်ကရုတ်တရက်ထမိလာခဲ့တာကြောင့်အာဘီလဲလန့်ကကြည့်ဒီရှာတို့ရဲ့အခန်းကိုကြီးလိုက်တဲ့အခါအိယာထဲမှာလဲနေတယ်ဒီရှာကရုတ်တရက်ထထိုင်လိုက်တာကိုအာဘီလဲတွေ့သွားပြီးထိတ်လန့်သွားခဲ့ပါတယ်အဲ့ဒီအချိန်ယူဗန်ကရောက်လာပြီးဘာဖြစ်တာလဲလို့မေးလိုက်တော့အာဘီကဒီရှာကိုပြလိုက်တဲ့အခါဒီရှာကအိယာထဲမှာပြန်အိတ်နေခဲ့ပါတယ်အိတ်နေတယ်ဒီရှာကိုကြည့်ပြီးဘာလဲဟိုမှာအိတ်နေတယ်လို့ပြောကယူဗန်တရားအာဘီကိုခေါ်ပြီးအပေါ်ကိုတတ်သွားခဲ့ပါတယ်အာဘီလဲသူတွေ့ခဲ့ရတဲ့အတိုင်းဆရာဝန်ကိုပြောပြနေခဲ့တဲ့အချိန်ယူဗန်ကအိန္ဒာမီကိုဖွင့်ကြည့်လိုက်တော့မီးကမှိတ်တုံမှိတ်တုံဖြစ်နေခဲ့ပါတယ်။တွေ့လားဆရာဒီအိမ်ကဖျူးစ်ကမကောင်းလို့အခုလိုပဲမီးတွေကဖြစ်နေတာလို့ပြောဆိုလိုက်ပြီးအာဘီကိုခေါ်ကယူဗန်ကထွက်လာခဲ့ပါတယ်။ဆရာဝန်ကတော့မီးကလုတ်ကိုစမ်းတိုင်းဒီရှာတို့ရဲ့အခန်းရှိကိုရောက်အာဘီပြောတာကိုပြန်ကြားရောင်ပြီးဒီရှာကိုကြည့်လိုက်တော့ဒီရှာကအိပ်ပျော်လို့သာနေခဲ့ပါတယ်။အဲ့ဒီအချိန်နိုင်လက်တန်ကဝိုင်းပုံစံဖြစ်နေခဲ့တာကြောင့်ဆရာဝန်လည်းထူးခြားမှုမတွေ့ပဲဖြစ်သွားခဲ့ပါတယ်။ဆရာဝန်လည်းအခန်းကိုပြန်ရောက်တဲ့အခါအဖွားရဲ့ဓာတ်ပုံကပြုတ်ကျလာခဲ့တာမျိုးဆရာဝန်လည်းကောက်ယူပြီးတနည်းအားမှတင်ထားလိုက်ပါတယ်။ခြံစောက်တားမြစ်လိုက်တဲ့စကားနဲ့ဒီရှာရဲ့ဦးလေးပြောတဲ့စကားတွေကိုဆရာဝန်ကပြန်စဉ်းစားသုံးသပ်နေခဲ့ပါတယ်။ဆရာဝန်လည်းဒီရှာရဲ့အခန်းကို CCTV ကနေကြည့်လိုက်တဲ့အခါဒီရှာကလှုပ်နေခဲ့တာကြောင့်ဆရာဝန်လည်းဒီရှာစီကိုရောက်သွားခဲ့ပါတယ်။ဒီရှာတရားခေါင်းကိုဖိပြီးခေါင်းကိုက်ဝေဒနာခံစားရသလိုဖြစ်နေခဲ့တာကိုဆရာဝန်ကကြည့်နေချင်းခနာအကြမ်းမနိုင်မိတန်ကြောင့်ဒီရှာတယောက်ထထိုင်လိုက်ပြီးသူမဟုတ်သလိုနဲ့ငြိမ်ချသွားပြီးအိပ်ပျော်သွားခဲ့ပါတယ်။ဇယဝင်လည်းအချိန်ကိုမှတ်ထားလိုက်ပါတယ်။ဒီရှာဖြစ်သွားတဲ့အချိန်ကနိုင်မှထုံးစံအတိုင်းဝိုင်းပုံစံဖြစ်နေခဲ့ပါတယ်။နောက်နေ့မှတော့ဇယဝင်က CCTV မှတ်တမ်းတွေကိုပြန်ကြည့်လိုက်ပြီးဒီရှာကနိုင်နဲ့ပတ်သက်ပြီးချိတ်ဆက်မှုရှိရမယ်လို့ကောက်ချက်ချကြောင်းနဲ့ဒီရှာရဲ့အကြောင်းစုံကိုအသေးစိတ်သိရှိဖို့လိုအပ်ကြောင်းယူဗန်ကိုပြောဆိုလိုက်တဲ့အခါယူဗန်ကအခုလိုပဲရှင်းပြလိုက်ပါတယ်။ယူဗန်နဲ့ဒီရှာတို့ကမိဘမဲ့တွေဖြစ်ကြပြီးမိဘမဲ့ကြောင်းမှာပဲအတူသွားအတူစားအတူဆော့ခဲ့ကြပြီးတယောက်ကိုတယောက်လဲအရန်ကိုခင်မင်နေခဲ့ကြပါတယ်သူကကျွန်တော်ကိုခေါ်ရင်ယူဗန်လို့မခေါ်ပဲယူဗာလို့ပဲခေါ်တယ်အတူတူချက်ကစားရင်ဒီရှာကအမြဲတမ်းကျွန်တော်ကိုအနိုင်ပေးလေရှိတယ်နင်းကားကိုတမင်အရှုံးပေးတာမှတ်လားလို့ယူဗန်ကမေးလိုက်တဲ့အခါနင်းကိုမရှုံးစေချင်လို့လေလို့ဒီရှာကပြန်ပြောလိုက်ပါတယ်နင်းကိုကဘာခိုင်းခိုင်းလုံးမာလားလို့ယူဗန်ကမေးလိုက်တော့ဒီရှာကခေါင်းကိုနှိမ်ပြလိုက်တဲ့အခါယူဗန်ကလည်းဂရီတစ်ခုကိုတောင်းလိုက်ပါတယ်။ဒီရှာကတော့နင်းငါကိုဘာခိုင်းမှလဲလို့ဂရီမပေးခင်ဒီရှာကအရင်ပေးလိုက်တာကြောင့်ငါကိုယုံနေမှလား။ဂရီအရင်ပေးပြီးရင်ပြောပြမယ်လို့ပြောဆိုလိုက်တဲ့အခါဒီရှာကလည်းဂရီပေးလိုက်ပါတယ်။ဒီရှာရဲ့မိဘတွေကသူ့ကိုငွေချေးပြင်ဂုံတိတ်ခါကြောင့်စွန့်ပစ်ခဲ့ပြီးမှအခုအဆင်ပြေလာခဲ့တာမို့မိဘမဲ့ចောင်းကပြန်လာခေါ်ခဲ့ကြပါတယ်။အဆောင်မူကတော့ခမည်းတော်ကဒီရှာရဲ့မိဘတွေဖြစ်ပေမဲ့ဒီရှာလိုက်ခြင်းနဲ့ဆန္ဒရှိမှခေါ်သွားခွင့်ရှိမှလို့ပြောဆိုလိုက်တဲ့စကားကိုယူဗန်တရားချားခဲ့ရတာပဲဖြစ်ပါတယ်။ဒီရှာကတော့ဒီကိစ္စတွေကိုလုံးဝမသိခဲ့သူပဲဖြစ်ပါတယ်။ယူဗန်လည်းဒီရှာကိုအချောင်းဆုံးပြောပြလိုက်တဲ့အခါဒီရှာကလုံးဝမလိုက်ခြင်းပဲဖြစ်နေခဲ့ရတာမို့နင်ကကိုဂတိပေးထားတယ်လေယူဗန်လို့ပြောဆိုလိုက်တော့ဒီရှာတရားယူဗန်ကိုမငင်းဆန်နိုင်ပဲငိုပြီးထွက်သွားခဲ့ပါတယ်။အပင်အောက်မှာငိုနေတဲ့ဒီရှာစီကိုအဆောင်မှုကရောက်လာခဲ့ပါတယ်။ဒီရှာသမီးလေးဆိုပြီးမိဘတွေရဲ့အကြောင်းကိုရှင်းပြလိုက်ကသမီးသူတို့နဲ့လိုက်သွားရင်အရာရာကအဆင်ပြေသွားမှာလို့တေချာနားဝင်အောင်ရှင်းပြလိုက်တဲ့ကဒီရှာလည်းမငင်းနိုင်ပဲဖြစ်သွားခဲ့ပါတယ်။ယူဗန်တယောက်ကတော့ဝမ်းနေပြီးမိဘမဲ့အကြောင်းမှာကြင်ရစ်ခဲ့ရပါတယ်။ဒီရှာထွက်သွားတဲ့အချိန်ကစပြီးမိဘမဲ့ဆိုတဲ့စကားလုံးကိုစာပြီးနားလည်လာခဲ့ကြောင်းနောက်ပိုင်းစာတင်ပြီးတော့အလုပ်လုပ်ခဲ့တယ်။အဆောင်မှုကိုလည်းဒီရှာနဲ့အဆက်အသွယ်ရလာလို့မကြာခဏမိခဲ့ရကြောင်းပြောဆိုလိုက်ပါတယ်။ဒီနေ့မှာဒီရှာရဲ့အဖေကဖုံးဆက်လာခဲ့ကြောင်းသူကမင်းနဲ့ဒီတပတ်တနင်္ဂနွေမှာတွေ့ချင်ကြောင်းပြောလို့ချိန်ပေးတာဖြစ်ကြောင်းအဲဒီစကားကိုကြားရတော့ကျွန်တော်အရန်ကိုပျော်သွားခဲ့ရတယ်လို့ယူဝန်ကဆရာဝန်အားပြောပြနေခဲ့ပါတယ်။ဒါပေမဲ့ပျော်ရွှင်ရမယ့်ရက်လေးကိုရောက်လာခဲ့ပြီမဲ့အရှင်ရဲ့အစီအစဉ်တွေကတမျိုးပြောင်းသွားခဲ့တယ်။
ဝိုင်းလန်းစုံတနေရာမှာကားနဲ့ဆိုင်ကယ်ကတိုက်မိပြီးမိန်းကလေးတယောက်ကမောင်လျက်သားလေးလဲချနေခဲ့တာကိုသွားကြည့်ရင်အဆောင်မူကဒီရှာရဲ့ဖုန်းကိုဆက်သွယ်လာခဲ့ပြီးယူဝန်ကအခုပဲထွက်သွားပြီသူကတော့သမီးတို့ရဲ့မိင်္ဂလာကိစ္စဘာမှမပြောထားတဲ့အကြောင်းကိုပြောဆိုလိုက်တဲ့အခါအဲ့မိန်းကလေးကဒီရှာဆိုတာကိုသိခဲ့ရပြီးပြေးချီလိုက်ကကားပေါ်မှာပါလာခဲ့တယ်ဒီရှာရဲ့မိဘတွေကတော့စုံပါသွားခဲ့ကြပါတယ်ဒီလိုနဲ့ဒီရှာလည်းသတိရလာတဲ့အခါဒီရှာကိုခေါ်ပြီးစီးယုံကိုထွက်လာခဲ့ကြအောင်ယူဝန်ကပြောပြလိုက်ပါတယ်ဆိုင်ကယ်သမားကတော့နေရာမှာတင်ဆုံးသွားတာကိုမြင်ခဲ့ရကြအောင်ပြောနေခဲ့ပါတယ်အဲ့ချိန်ကစပြီးဒီရှာရဲ့စကားသံတွေနဲ့တူမိဘတွေကိုပါဆုံရှုံသွားခဲ့ကြအောင်ယူဝန်ကဝမ်းနဲ့စွာပြောဆိုနေတယ်ဒီရှာတရားမျက်ရည်တွေနဲ့ငိုနေခဲ့တာကိုဆရာဝန်ကမြင်သွားခဲ့တာကြောင့်ယူဝန်တို့ကိုပြလိုက်ပြီးသူကမင်းပြောတာတွေကိုမှတ်မိနေပြီအကုန်လုံးကိုမမိနိုင်သေးတာဖြစ်နိုင်ကြောင့်မင်းနဲ့ပတ်သက်ပြီးနည်းနည်းမှတ်မိနေသေးကြောင်ဆရာဝန်ကပြောပြလိုက်တဲ့အခါဒီရှာကယူဝန်ကိုမျက်ရည်တွေနဲ့ကြည့်နေခဲ့ပြီးယူဝါလို့ခေါ်လိုက်တာကြောင့်ယူဝန်လည်းဝမ်းသာမျက်ရည်ကျလို့နေခဲ့ပါတယ်ဒီလိုနဲ့ပဲသူတို့နှစ်ယောက်ရဲ့စိတ်ရှုပ်စရာနေရက်လေးတွေကတဖြည်းဖြည်းနဲ့ကုန်ဆုံးလာခဲ့ပြီးပြောစရာနေရက်လေးတွေကပုံများလာခဲ့ကြပါတယ်တရက်မှာတော့သူတို့လေးယောက်ကဧကန်းထဲမှာထိုင်ပြီးစကားပြောဆိုနေချိန်မှာပဲနာယီကဝိုင်းပုံစံအချိန်နဲ့ထုံးစံအတိုင်းထမိလာခဲ့တာမို့ဒီရှာလဲရုတ်တရက် movement ဖြစ်လာခဲ့တာကြောင့်အာဘီနာယီအတန်ကိုမမီအောင်မြ мян လှုပ်လိုက်လို့ဆရာဝန်ကပြောလိုက်တာကြောင့်အာဘီကသွားပြီးအတန်မမီအောင်ပြုတ်လှုပ်လိုက်တဲ့အခါမှာတော့ဒီရှာလဲပြန်ပြီးတော့အဆင်ပြေသွားခဲ့ပါတယ်ဆရာဝန်လဲနာယီကိုကြည့်ပြီးဒီနာယီကဘလို့လှုပ်ပြီးရောက်လာခဲ့တာလဲလို့မိလိုက်တဲ့အခါကျွန်တော်သူတို့အတွက်လက်ဖွဲ့ပေးဖို့အော်ဒါတင်တော့ကလက်ဆောင်ရခဲ့တာဖြစ်ကြောင်းအာဘီကရှင်းပြလိုက်တဲ့အခါဆရာဝန်လည်းနာယီကိုတပ်ပုံရိုက်ပြီးအာဘီပစ္စည်းဝယ်ခဲ့တဲ့ဆိုင်ကိုသွားခဲ့ကြပါတယ်ဆိုင်ကိုရောက်တော့နာယီအကြောင်းကိုမိလိုက်တဲ့အခါဝန်ထမ်းတွေကနာယီရဲ့အကြောင်းကိုသိတဲ့သူတွေစီကိုခေါ်သွားခဲ့ကြပါတယ်ကျွန်တော်တို့ကဒီကိုပို့ဘူးကြောင်းဒီအိမ်မှာလူ၄ယောက်လောက်ရှိမှာဖြစ်ကြောင်းပစ္စည်းမှရင်ငွေကြိုလွှဲတာဖြစ်ကြောင်း၄ရက်လောက်ကြာတဲ့အထိပစ္စည်းတွေလာပို့ခဲ့ပြီမယ်လူတွေကမရှိကြဘူးဖုန်းလည်းမကင်ကြဘူးလို့လူတူကရှင်းပြလိုက်ပါတယ်သူတို့ရဲ့ဓာတ်ပုံများရမလားလို့ယူဝန်ကမိလိုက်တဲ့အခါလူတူကမိသားစုဓာတ်ပုံတစ်ပုံကိုပေးလိုက်ပါတယ်ယူဝန်လည်းမိသားစုဓာတ်ပုံကိုကြည့်မိလိုက်ပြီးအရန်ကိုအံ့ဩသွားခဲ့ပါတယ်အချောင်းကတော့ယူဝန်မြင်လိုက်ရတဲ့မိသားစုကဒီရှာတို့ကားနဲ့တိုက်မိပြီးပွဲချင်းပြီးဆုံးသွားခဲ့တဲ့ဆိုင်ကယ်သမားမိသားစုပဲဖြစ်ပါတယ်အမျိုးသားကပွဲချင်းပြီးဆုံးခဲ့ပေမယ့်အမျိုးသမီးကတော့အသက်ရှင်နေခဲ့ပါတယ်ယူဝန်ကတော့ဒီရှာကိုပွေ့ချပြီးထွက်လာခဲ့တာမို့အမျိုးသမီးကိုတော့ဒီအတိုင်းပြစ်ထားခဲ့သလိုဖြစ်သွားခဲ့တာကြောင့်ယူဝန်လည်းနောင်တတွေရသွားခဲ့ပါတယ်။တကယ်ဆိုရင်စီးယုံကားကိုဖြစ်ဖြစ်ခေါ်ပေးလိုက်ရမှာဖြစ်ကြောင်းနောင်တတွေနဲ့အတူဆရာဝန်နဲ့အာဘီကိုစိတ်မကောင်းစွာနဲ့ရှင်းပြလိုက်ပါတယ်။ညဘက်မှာတော့သူတို့လေးယောက်ညစာစားနေချိန်ဦးလေးဖြစ်သူကသူ့စီမှာခဏလာနေဖို့လှမ်းခေါ်လိုက်ပါတယ်။ဆရာဝန်ဖြစ်သူကလည်းငါတာဝန်ကပြီးပြီးမနဲ့ပြန်ပြန်တော့မယ်လို့ဆရာဝန်ကပြောဆိုလိုက်ပါတယ်။ညာဘက်သူတို့အားလုံးအဲ့ချိန်မှာတော့အာဘီကထလာပြီးဆရာမအိပ်သေးဘူးလားလို့ဆရာဝန်ကိုမေးလိုက်တဲ့အခါငါကတရေဖမ်းဖို့အတွက်မအိပ်သေးဘူးလို့ပြောလိုက်တော့အာဘီလည်းလန့်ကဆောင်းကိုခေါင်းမိချုံပြီးအိပ်လိုက်ပါတော့တယ်ခဏအချိန်မှာတော့မိကမိတ်တုံမိတ်တုံဖြစ်လာပြီးဆရာဝန်ရဲ့အခန်းကားကပိတ်သွားခဲ့တာကြောင့်ဆရာဝန်လည်းတကားကိုပြန်ဖွင့်ပြီးအိမ်အောက်ထပ်ကိုဆင်းသွားခဲ့ပါတယ်ဒီရှာတယောက်အိမ်နေနာယီရဲ့အထံကြောင့်ထုံးစံအတိုင်းဖြစ်လာခဲ့တာမို့ယူဗန်လည်းနိုးသွားကဆရာဝန်စီကိုသွားခဲ့ပေမဲ့ဆရာဝန်ကိုမတွေ့တာကြောင့်အာဘီကိုနှိုးလိုက်ပြီး CCTV ကနေတဆင်ဆရာဝန်ကိုလိုက်ရှာခဲ့ကြပါတယ်။မကြခင်မှာပဲဆရာဝန်ကသူတို့စီကိုပြန်ရောက်လာခဲ့ပြီ။ကဲမရှာနဲ့တော့ငါပြောစရာရှိတယ်လို့ပြောဆိုလိုက်ပါတယ်။အားလုံးထင်နေကြတယ်တရေကမရှိကြောင်းဆရာဝန်ကပြောလိုက်တော့ယူဗန်လည်းအံ့ဩသွားခဲ့ပါတယ်။ဆရာဘာကိုပြောချင်တာလဲလို့အာဘီကမေးလိုက်ချင်မှာတော့ကိစ္စတခုကိုတတ်သိမရှိပဲကောက်ချက်ချတာငါရဲ့စတိုင်မဟုတ်ဘူး။ဒီအိမ်မှာတရေရှိတယ်လို့အကုန်လုံးကယုံခဲ့ကြပေမဲ့ငါကတော့လက်တွေ့ဆန်ဆန်ပဲခြိုက်တဲ့သူမို့ဒီကိစ္စကိုတေချာလေးလာခဲ့တာဖြစ်ကြောင်းပြောဆိုလိုက်ပါတယ်။ရေချိုးကန်ပေးနဲ့နာယီဘေးမှာ CCTV ကိုတက်ထားခဲ့ပြီ။၁၇နာရီ၅မိနစ်တိတိမှာတန်တရားတွေရှင်းဖို့တဲလွန်စာကိုရခဲ့တယ်။အဲ့ဒီအချိန်မီးကမိတ်တုံမိတ်တုံဖြစ်လာခဲ့ပြီးမီးလေးတစ်ပွင့်ကလည်းလင်းလာခဲ့ကြောင်းမကြခင်ပုံမှန်အတိုင်းပြန်ဖြစ်သွားကြောင်းတစ်နေ့လုံးရက်နေတဲ့နာယီချိန်ကြီးကဘာလို့အဲ့ဒီအချိန်မှာထမိတာလဲဆိုတာကိုရှင်းဖို့အတွက်နာယီအုံကိုဖြုတ်ယူလိုက်ကြောင်းဆရာဝန်ကပြောဆိုလိုက်ပါတယ်။ယူလာတဲ့နာယီအုံကိုကြည့်လိုက်တဲ့အခါတခြားနာယီတွေနဲ့မတူပဲထူးခြားကွဲပြားနေတာကိုတွေ့ရှိခဲ့ရပါတယ်။နာယီကအထူးဒီဇိုင်းနဲ့ပြုလုပ်ထားတာဖြစ်ပြီးနာယီရဲ့လက်ပတ်မှုထဲမှာမိသားစုဓာတ်ပုံတစ်ပုံကိုအမတ်တရားအနေနဲ့ထည့်ပြီးပြုလုပ်ထားတာဖြစ်ကြောင်းဆရာဝန်ကအသေးချာရှင်းပြလိုက်ပါတယ်။ဒါပေမဲ့ခုထူးခြားတာကမိသားစုရဲ့ပုံထဲမှာအိမ်စိအမျိုးသမီးကြီးရဲ့ပုံကပါနေခဲ့တာမို့သူတို့နဲ့ပတ်သက်မှုကိုဆရာဝန်ကအခုလိုပဲခြံဆောင်ကြီးကိုမီးမြန်းခဲ့ကြောင်းပြောဆိုလိုက်ပါတယ်။အဆောင်လူကြီးကအခုလိုပဲရှင်းပြလိုက်ပါတယ်။ဒီအိမ်မှာအဆောင်အနေနဲ့လုပ်ခဲ့တာနှစ်တော်ကိုကြားခဲ့ပါပြီ
တနေ့မှာအိမ်စီမိမကြီးဆူရှီလာစီကိုသူ့ရဲ့သမီးမိသားစုကအလဲရောက်လာခဲ့ကြတယ်။အိမ်ရှင်မိသားစုရောက်လာမှကိုသိရှိသွားတဲ့အတွက်သူတို့မိသားစုလည်းထွက်သွားခဲ့ကြပြီမယ်။ဆူရှီလာကတော့မိမလေးကိုတန်ရောစင်ဖြစ်နေကြတာမို့မခွဲနိုင်ဖြစ်ပြီးငိုကာချန်ခဲ့ကြအောင်ပြောဆိုကမကြခင်မှာပဲဆူရှီလာရဲ့သမက်ကဆုံးမသွားပြီဆိုတာကိုသိခဲ့ရကြောင်းသမီးဖြစ်သူကတော့စိတ်လွတ်သွားပြီဆူရှီလာစီမှာပဲဘသူမှမသိအောင်တိတ်ဆိတ်ခေါ်ယူပြီးတော့ပြုစုထားခဲ့ကြောင်းမိမလေးကိုတော့မိဘမဲ့အကြောင်းကိုပို့ထားကြအောင်ခြံဆောင်လူကြီးကပြောပြလိုက်ပါတယ်ဆူရှီလာရဲ့သမီးလေးကစိတ်လွတ်နေခဲ့တာကြောင့်ကျိုးချီထားပေးမယ်ကျိုးကိုဖြီးပြီးမကြာခဏဆိုသလိုသူ့ယောက်ျားရဲ့အုတ်ကူစီကိုတွားပြီးငိုနေခဲ့ကြောင်းဝမ်းနေစွာနဲ့ခြံဆောင်လူကြီးကပြောပြလိုက်ပါတယ်ဆူရှီလာကတော့အိမ်ရှင်မိသားစုကလာနေမှာမို့လို့သူ့သမီးကိုမောင်းထုတ်လိုက်နေစရာမရှိမှဆိုလို့ဆိုပြီးသူ့ရဲ့သမီးလေးကိုဝမ်းနေစွာနဲ့ပဲဘသူမှမသိအောင်တိတ်ဆိတ်ပြုစုထားခဲ့တဲ့အကြောင်းကိုရှင်းပြလိုက်ပါတယ်ဆရာဝန်ကသူ့အခုပမာလဲလို့မီးလိုက်တဲ့အခါသူကမရှိတော့ဘူးစုံသွားခဲ့ပါပြီအခုပဲမြေမြုပ်ပြီးပြန်လာခဲ့တာလို့ခြံဆောင်လူကြီးကပြောဆိုလိုက်ပါတယ်ခြံဆောင်ပြောသမျှကိုဆရာဝန်ကယူဗန်နဲ့အာဘီတို့ကိုပြောပြလိုက်ပြီးဒီရှာမြင်ခဲ့ရတာတွေကစိတ်လွတ်နေတဲ့မိန်းကလေးကိုတွေ့ခဲ့ရတာဖြစ်ပြီးချောက်လန့်ခဲ့ရတာလို့ရှင်းပြလိုက်ပါတယ်7နာရီ5မိနစ်မှမြည်ခဲ့တဲ့အတန်ကိုလည်းသူကကြောက်နေခဲ့တာနာရီတည်းမှာမြင်ခဲ့ရတဲ့ပုံရိပ်တွေကလည်းဆူရှီလာတို့မိသားစုပုံရိပ်တွေကိုအထူးပြုလုပ်ထားတာပဲဖြစ်ပါတယ်ကိစ္စတွေအကုန်လုံးကရှင်းလင်းသွားခဲ့ပြီပေါ့ဆရာဝန်လည်းသူတို့ကိုနှုတ်ဆက်ကပြန်သွားခဲ့ပါတယ်သမီးဖြစ်သူနဲ့တမတ်ဖြစ်သူတို့ရဲ့အုတ်ကူရှိမှငိုကြွေးနေကြတဲ့ဆူရှီလာတို့မြေးဖွားကိုလည်းယူဗန်တို့ကကျွေးမွေးစောင့်ရှောက်လိုက်ကြပါတယ်။ဆရာဝန်ရဲ့ laptop ထဲကယူဗန်တို့ရဲ့ CCTV မှတ်တမ်းဖိုင်ကိုမဖြတ်ခင်နောက်ဆုံးအမှတ်တရအနေနဲ့ဆရာဝန်ကဖြန့်ချိလိုက်တဲ့အခါမှာတော့ဒီရှာတို့ရဲ့အခန်းထဲမှာမြင်လိုက်ရတဲ့ပုံရိပ်တစ်ခုကြောင့်ထိတ်လန့်သွားခဲ့ပြီးခြံဆောင်ပြောတယ်အခုပဲမြုပ်ပြီးပြန်လာတာလို့ပြောခဲ့တဲ့စကားကိုသတိရသွားခဲ့ပါတယ်။ဆရာဝန်ကနာယီကိုကြည့်လိုက်တဲ့အခါ7နာရီ10မိနစ်ကိုရောက်ရှိနေခဲ့တာမို့ယူဗန်တို့အိမ်ရဲ့ CCTV ကိုအင်တာနက်ကနေဆင်ချိတ်ဆက်ကလှမ်းကြည့်လိုက်ပါတယ်ယူဗန်တို့အိမ်မှာတော့ယူဗန်တို့ပြုစုထားတဲ့ဆိုနူလေးကအိပ်ပျော်နေတယ်မိခင်ဖြစ်သူကသမီးလေးဆိုနူထတော့လေ7နာရီထိုးပြီး5မိနစ်ပဲလိုတော့တယ်အဖေကဘာလက်ဆောင်ယူလာလဲကြည့်လိုက်လေလို့ပြောဆိုလိုက်တဲ့အတန်ကိုကြားလိုက်ရတာမို့ဆိုနူလေးကနိုးသွားခဲ့ပါတယ်ဆိုနူလေးလည်းအောက်ထပ်ကိုဆင်းလိုက်တစ်ချိန်ကမိသားစုပျော်ပျော်ရွှင်ရွှင်နဲ့ဆိုနူလေးရဲ့မွေးနေ့ပွဲကျင်းပနေပုံကိုမြင်အောင်လို့လာခဲ့ပါတယ်အမေကနှစ်တိုင်းမွေးနေ့ကိတ်ကို7နာရီ5မိနစ်မှာဘာလို့ခွဲတာလဲလို့ဆိုနူကမေးလိုက်တော့အဲ့ဒီအချိန်ကသမီးလေးကိုမွေးခဲ့လို့ပေါ့လို့မိခင်ပြောခဲ့တဲ့စကားတွေကိုတိုင်ကန်နိုင်ကြီးရဲ့ရှေ့မှာရက်ရင်ဆိုနူလေးကကြားရအောင်လာခဲ့ပါတယ်။နိုင်မှာတော့နိုင်လက်တန်ကဝိုင်းပုံစံအချိန်လေးကိုရောက်ရှိလာခဲ့ပြီးမိလေးကမှိတ်တုံမှိတ်တုံဖြစ်လာခဲ့တာမို့ဆိုနူလေးကရင်းပေါက်ကိုရက်ကြည့်လိုက်တဲ့အခါကြောက်စရာကောင်းတဲ့ပုံရိပ်လေးတစ်ခုကထွက်ပေါ်လာခဲ့ဇလန်လေးကထိတ်လန့်စရာတွေနဲ့ပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်မီကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်